ကျွန်တော်ရှင်တော်ဘုရားကိုယနေ့ဒီချိန်တိုင်းမှာပြန်နေပြီးတော့နှလုံးသားအကျွေးမဲ့နဲ့ပြန်နေပြီးကိုယ်ပဲကြားရအောင်ယနေ့ဒီ Lord I gave you my heart ဒီတစ်ချိန်နဲ့ကျွန်တော်ဘုရားရှင်မျက်မှောက်တော်ကိုအတူတူပါတိုးဝင်ကြရအောင်ကိုရောကျွန်တော်နှလုံးသားကိုရောကိုပြီးပါတယ်ကျွန်တော်အသက်တာမနဲ့မိုးလေးနဲ့ကိုရောကိုအလိုချင်ဆုံးပါဘုရားရှင်ကသူ့ကိုနံပါတ်1နေရာမှာထားတဲ့သူကိုဘယ်တော့မှနောက်ဆုံးမထားဘူးသူ့ကိုနေရာပေးတဲ့သူကိုဘယ်တော့မှဆုံးရှုံးတော့အခုမပေးတဲ့ဘုရားဖြစ်တယ်အဲကြောင့်ဒီတစ်ချိန်နဲ့ဘုရားရှင်ကိုပြန်ဆက်ကကြရအောင်ကိုရောကိုကျွန်တော်အလိုချင်ဆုံးဖြစ်တယ်ကိုရောကိုကျွန်တော်အလိုအဆုံးဖြစ်တယ်အရာတိုင်းချက်ကိုရောကိုနေရာပေးပါတယ်လောကကိုလည်းကောလောကနဲ့ရှိတော်ရကိုလည်းကောမချစ်ကြနဲ့လောကကိုချစ်တော်သူသည်ခမည်းတော်ကိုချစ်ခြင်းမြတ်တာမရှိယနေ့ကျွန်တော်အသက်တာထဲမှာဘုရားရှင်ကိုနေရာမှာပေးပြီးနေကျွန်တော်ဘုရားရှင်ချက်ပို့ပြီးတော့ချစ်နေတဲ့အရာတွေရှိခဲ့တယ်လောကစနေတဲ့အရာတွေကျွန်တော်အသက်တာထဲမှာရှိနေသေးတယ်ကိုရောမာစာပါကိုရောနေရာယူပါကျွန်တော်ပြင်နေပြီးတော့အသက်တာကိုစက္ကချင်းနဲ့ဒီချင်းနဲ့ကျွန်တော်ဖျက်ရှင်နေမောင်းတော့အတူတူကတို့မျိုးချီမကိုကြရအောင် Hallelujah Thank you Jesus Thank you, Jesus. This is my desire to honor you.
Lord, I give you my heart, and I give you my soul. I'll live for you. Every breath that I take, every moment I'm awake, Lord, have your way with me. The Shino Piago, which is in the mouth. John Londa Guru Pipa, Joy Swelling, Joy Down Dutching. Joy Aluchi Sotoya. Near Directional Shani Leya, Guru Pipa, which are Guru Nea Pipa. But I'm only a general, the long of Puig to Rosate Mania Unit and Guru Pipa. Yada ye know the day Yada Guru Pipa. Joy Swellanchi, Tenta, I'm yet to Luchi, which are Shani Leya, Korea Yamato, Pipa, Jonathan, I was second by your heart. You need that video time, go when you had that video in the Lunda, Guru Nea Yuba, Guru Yabai, Guru Luchi, not that video like a bed Doma, Musum did a pay up with Jesus to buy. Very much only Chamber with my beat up here, Jesus to buy. Thank you, Jesus. John Lunda Guru, be earlier, the key should go with Java. Amen. မင်္ဂလာနေ့ခင်းမှာရောက်စီရင်တက်တာမှာဖဖျားရှင်ထံတော်ဘာကကြောပါသောယေရှုမြတ်တဲ့ခြင်းကောင်းချီးအထက်ပြတက်ရောက်ပါစေကာယခွန်အားနဲ့ဝိညာဉ်ခွန်အားနဲ့စိတ်ဓာတ်အားအင်းနဲ့အပေါင်းနဲ့ပြည့်စုံတော်မူကြွယ်ဝကြပါစေလူလောကကြီးကိုရင်ဆိုင်နိုင်ဖို့ထိတ်လန့်စရာတွေကြည်ကွဲစရာတွေဝမ်းနည်းစရာတွေတုန်လှုပ်ချောက်ချားစရာတွေများစွာပြည့်နေတဲ့လူလောကကြီးမှာခဏကြောင့်တက်ရှင်တဲ့အခါမှာဖဖျားရှင်ကိုမျှော်လင့်နေဖို့ဖြစ်တယ်ဖဖျားခင်ကိုဖုံလုံနေဖို့ဖြစ်တယ်ကိုရောအားဖြင့်သာအရာရာကိုကြော်ပါနိုင်မှာဖြစ်တယ်မိမိရဲ့ခွန်အားအဖြစ်ကျွန်တော်ဘာမှမလုပ်ဆောင်နိုင်ပါဘူးကျွန်တော်ခဏပဲရမယ်လူသားသွေးနဲ့သားနဲ့တိဆောက်ထားတယ်ကိုယ်ခွန်အားနဲ့ရင်ဆိုင်မှုမပြင်းစင်ထားပါနဲ့ဖျားပြီးတဲ့ခွန်အားကိုကျွန်တော်တို့ခံယူထားပါဖျားရှင်ကိုမျှော်လင့်ပြီးဖျားရှင်နဲ့ထိတွေ့ထားပါစာရဏသူရဲ့အချိန်လေးလာသည်နဲ့အမြအမျိုးမျိုးအဖြစ်အမှောက်ကြီးသူလုံးတယ်ကဘာကြီးမချမ်းမအောင်လုံးမယ်ရာသီဥတုတွေဖောက်ပြပျက်စီးအောင်သူကနိမ့်မျိုးအဖြစ်ပေါ့နော်နောက်ဆုံးတော့အချိန်ကာလထဲမှာလွတ်ဆောင်နေရတယ်များစွာရှိပေမဲ့ကိုရိုနာကြောင့်ရဲ့တက်တာကိုအနံ့ထားတဲ့အခါစက်ကတ်ထားတဲ့အခါတော်လို့ချောက်ချားစရာတွေမြောက်များစွာကြားတဲ့မှာဝမ်းနဲ့ချိန်ခွဲစရာတွေမြောက်များစွာကြားတဲ့မှာယက်တည်နိုင်ဖို့အားအင်းဖယားသခင်စီရပြည့်စင်ပေးပါလိမ့်မယ်ထိုဖဖျားရှင်နာမသားကြီးဘုန်းကြီးလျက်မင်္ဂလာရှိပါစေဒီနေ့နေ့မှာကျွန်တော်အားပေးခြင်းတဲ့အရာကဘာလဲဆိုတဲ့အခါမှာရောင်ရဲတင့်တယ်ဖို့ရောင်ရဲတင့်တယ်ခြင်းရှိဖို့လူဟာရောင်ရဲတင့်တယ်ခြင်းမရှိလူလောကမှာနေလို့မပြောတော့ရောင်ရဲတင့်တယ်ခြင်းမရှိတဲ့ဘဝကပင်ပန်းတယ်မလူလားအပင်နဲ့ပင်ပန်းနဲ့မောပန်းရောင်ရဲမှုမရှိတဲ့အတွက်တောကရှိရောင်ရဲမှုမရှိတဲ့အတွက်ပူလောင်မှုရှိရောင်ရဲမှုမရှိတဲ့အတွက်မအိပ်စက်နိုင်ဘူးအေးစေမစားတော့နိုင်ဘူးဒါကြောင့်ဘုရားခင်ထံတော်ဘာကရောင်ရဲတည်တည်ခြင်းအမတန်လိုအပ်
တဖြည်းဖြည်းနဲ့လူလောကကြီးကကျွန်တော်တို့ကိုသင်ပေးလာတာဖြစ်တယ်သင်ပေးလာတကယ်ပဲမွန်းချက်မှုတွေရင်ဆိုင်ရလာတဲ့အခါမှာကိုယ့်ရဲ့ငွေကြီးကဘာလို့ပေးနိုင်တယ်လဲကိုယ့်ရဲ့ဂုဏ်ဒရက်ကပညာတွေကဘာလို့ပေးလို့ရတယ်လဲဘာလို့ပဲငွေကြီးရှိနေပါစေလွန်ခဲ့တဲ့ရက်တွေဆိုလို့ရှိရင်အောက်ဆီဂျင်ရဖို့တော့မလွယ်တဲ့သူတွေမြောက်များစွာရှိတယ်ဘလောက်ပဲငွေကြီးတွေချမ်းသာနေပါစေစိတ်ယုံနေတက်ချင်ပါတယ်ဆိုတာတော့မှမလွယ်လာတဲ့အခြေအနေတွေကိုရင်ဆိုင်လာရဘလောက်ပဲငွေကြီးတွေရှိနေပါစေဆရာဝန်ကိုအချိန်မရွေးခေါ်လို့မလွယ်တော့အားလုံးကဘာကိုတွန်းအားပေးလာတယ်လဲဆိုတဲ့အခါလောကအရာကဘာမှမဟုတ်ဘူးကိုရှာဖွေထားတဲ့ငွေကြီးကိုကြိုးစားထားတဲ့ပညာတွေဂုဏ်ဒရက်ဒီအရာတွေကတကယ်အရေးအကြောင်းရင်ဆိုင်လာရရင်ဘာလို့လို့ရမလဲဒါတွေမလိုအပ်ဘူးလို့မပြောပါဘူးလိုအပ်ပါတယ်လူသားတိုင်းတော့လိုအပ်ပါတယ်ဒါပေမဲ့တကယ်အရေးအကြောင်းကိစ္စမှာဒီအရာတွေကအထောက်အကူတကယ်ပေးနိုင်ရဲ့လားဆိုတာအဖြေကိုထုတ်ကြည့်ပါတကယ်တမ်းအဖြေကတော့ဖျားခင်ရှိပါပဲရှိနောက်ဆုံးကိုအချင်းချင်းတဲ့ကိုဘာမှမကူညီနိုင်တော့လူမှုရေးတွေလည်းအမတမခေါင်းပါတဲ့ကာလတစ်ခုဖြစ်လာဘလောက်ရင်းနှီးတဲ့သူဘလောက်ချစ်ခင်တဲ့သူပဲဖြစ်ဖြစ်သူတည်သွားတဲ့အခါမှာလိုက်ပါပို့ဆောင်လို့တော့မရဘူးအဲ့ဒီမိသားစုဒီသွားလို့ဆက်ဖို့လည်းအဆင်မပြေတော့ဘူးဖုန်းလေးနဲ့ပဲစကားပြောရအောင်လောကကြီးကဖြစ်တည်စေလာတဲ့အရာတွေဒီအရာတွေရှိတဲ့အခါမှာတကယ်တမ်းတော့ကျွန်တော်တို့ကြိုးစားအားထုတ်သမျှအရာအလုံးတွေရှောလမုန်လည်းပြောတယ်လို့ပဲအနတ္တအလုံးစုံဟာအနတ္တဒါကြောင့်ထာဝရဘုရားနဲ့ထိတွေ့ကိုယ်ကယ်တော်သူများဖြစ်ဖို့ရောင်ရဲတစ်တိမ်တက်တဲ့စိတ်နှလုံးသားရှိဖို့အရရမှာအရာရာကသင်ကြားပေးလျက်ရှိရောင်ရဲတဲ့စိတ်ကြောတဲ့မှာရှိဖို့ဟုတ်ပါတယ်ရှင်လုကာခရစ်ဝင်ခန်းကြီး7အငယ်15ရှင်လုကာခရစ်ဝင်ခန်းကြီး7အပိုင်ငယ်15ထိုမှတပါလောဘလွန်ကျူးခြင်းကိုတတိနှင့်ကျင့်ဆောင်ကြတော့အကြောင်းမူကားစီးစိမ်ရှိတော်လဲစီးစိမ်၌အသက်မတည်ဟုမိန့်တော်မူ၏နှုတ်ကပတ်တော်အဖြစ်ရောက်စီတဲ့ကိုဘုရားသခင်ထူကောင်းကြီးပေးပါစေကျမ်းစာကကျွန်တော်တို့ကိုဆက်ပြီးသင်ကြားပေးတယ်ကျွန်တော်လည်းသင်ခန်းစာတွေအသီးသီးရရှိနေကြတာဖြစ်တယ်လောဘလွန်ကျူးခြင်းကိုတတိနဲ့ကျင့်ဆောင်ကြလောဘလွန်ကျူးပြီးလှုပ်ဆောင်မြတ်အရာအလုံးဟာလောဘလွန်ကျူးပြီးတော့မှမရတာလည်းမဟုတ်ဘူးရရှိသမျှအရာအလုံးဟာတကယ်အသက်နဲ့ဆိုင်တဲ့အရေးကိစ္စရင်ဆိုင်လာတဲ့အခါမှာထိရောက်တဲ့အထောက်အကူမရပါဘူး။ဘာကြောင့်လဲအကြောင်းကစီးစိမ်ရှိတော့လဲစီးစိမ်နိုင်အသက်မတည်။ကျောင်းရဲ့အသက်ကစီးစိမ်ကိုမိနေတာမဟုတ်ဘူး။စီးစိမ်ကြောင့်အသက်ရှင်နေတာမဟုတ်ဘူး။ဒါကြောင့်စီးစိမ်ရာနဲ့ပတ်သက်ရင်လောဘလိုချူခြင်းမရှိ။ဓမ္မကျမ်းစာကသုံးသင်တာဖြစ်တယ်။လူတိုင်းကတော့ဘယ်သူပဲဖြစ်ဖြစ်စီးစိမ်ချမ်းသာကြိုက်တယ်လိုအပ်တယ်မကောင်းဘူးလို့မပြောဘူးကောင်းအတိုင်းတာတစ်ခုထိပဲဒါပေမဲ့အဲ့ဒီချက်အရေးကြီးတာကိုဘုရားကသင်ပေးခြင်းလို့ဖြစ်တယ်ဒီအရာလေးမလိုအပ်ဘူးလို့ပြောနေတာမဟုတ်ဘူးအဲ့ဒီအရာချက်အရေးကြီးတဲ့အရာကိုကျွန်တော်ဦးစားပေးတတ်ဖို့ကျမ်းစာကယေရှုခရစ်တော်ကိုယ်တိုင်သွန်သင်ပေးနေတာဖြစ်တယ်လောဘမလွန်ကျူးနေလောဘလွန်ကျူးပြီးတော့မှဖြစ်လာတဲ့စီးစိမ်ဟာကိုယ့်ရဲ့အသက်တော်တကယ်အာမခံချက်မပေးဘူးကိုရှာဖွေထားတဲ့ပညာတွေကကိုယ့်ရဲ့အသက်အတွက်အာမခံချက်မပေးဘူးကိုယ်မှာရှိတဲ့အခွင့်အာဏာတွေကကိုယ့်အသက်အတွက်တကယ်တော့အာမခံချက်မပေးဘူးတကယ်တော့လူရဲ့အသက်ရဲ့အာမခံချက်ကတော့ဖယားလည်းပေးနိုင်တယ်ဖျားနာမှာပုံကြည့်ပါစေရှင်လုကာ7:25မှာယေရှုခရစ်တော်ကိုယုံကြည်သောသူဟာ
သိလို့လို့လေရှင်းတယ်အဲ့ဒါအသက်ရဲ့အာမခံချက်ဖြစ်တယ်တမလွန်အတွက်စီးစိမ်ကအာမခံလို့မရဘူးကိုယ်စီးစိမ်နဲ့တမလွန်မှာနေရာကောင်းနေရဖို့လုပ်လို့မရဘူးကိုယ်စီးစိမ်နဲ့ငရဲမသွားဘူးလက်ထိုးလို့မရဘူးကိုယ်စီးစိမ်နဲ့လက်ထိုးပြီးကောင်းကင်ဘုံသွားခြင်းနဲ့ဆိုလို့မရဘူးလောကစီးစိမ်ကလူလောကမှာတော့မှတကယ်အသက်ဘေးရင်ဆိုင်တဲ့အခါအစမပြေပါဘူးအဆုံးဆိုရဖို့ဖယားပဲတရတယ်ဖယားပဲမျှော်လင့်ရတယ်ဖယားကိုပဲအားကိုးရတယ်ဒါကြောင့်လူသားတိုင်းအတွက်အရေးအကြီးဆုံးကဖယားအာမင်လူသားအားလုံးအတွက်ကဖယားသင်ပဲဘာသာတရားခံယူထားဘယ်လူမျိုးပဲဖြစ်နေစေနံပါတ်1အရေးကြီးဆုံးဖယားပဲဖယားမရှိတဲ့ community တောင်မှတကယ်ရင်ဆိုင်လာရတဲ့ခါမှာအစောမှဖယားဆိုပြီးတော့မှညီးတွားပြီးသေးတာအားကိုးရဖယားရှိကိုရှိရတယ်ကျွန်တော်ကိုချစ်တဲ့ဖယားကိုရှိတယ်ကျွန်တော်ကိုအာမခံပေးတဲ့ဖယားကိုရှိတယ်ကျွန်တော်တို့အတွက်လှုပ်ဆောင်ပေးတဲ့ဖယားကိုရှိတယ်ကျွန်တော်မတတ်နိုင်ပေမဲ့သူကူညီပေးတဲ့ဖယားကိုရှိတယ်အဖဖျားရှင်နာမပုံကြည်ပါစေကိုကြိုးစားမှုမဟုတ်ဘယ်လောက်ကြိုးစားနိုင်တကယ်သက်ဘေးရင်ဆိုင်လာတော့ဘာကြိုးစားနိုင်လဲအောက်ဆီဂျင်နဲ့တခုရဖို့တော့မှမနေရုပ်ကန်ရတာမဟုတ်ဘူးလားဒါတော့မရဘူးအသက်မမီဘူးသေးကုန်တယ်အများကြီးပဲတကယ်ရင်ဆိုင်တဲ့အခါကျတော့အဆင်ပြေရတာမရဘူးအဆုံးတော့ဖယားမှတပါးလူကိုကယ်တင်နိုင်လို့သူမရှိဖယားမှတပါးလူကိုကွယ်ကာပေးနိုင်လို့သူမရှိဒါကြောင့်ဖယားကရှိခဲ့တာမဟုတ်ဘူးနော်ဖယားရှိတယ် now အခုရှိတယ်ခေါ်ရင်ထူးတယ်တောင်းရင်ပေးတယ်ဖယားအသက်အတွက်အာမခံချက်ပေးတယ်ဖယားဒါကြောင့်စီးစိမ်မှာကျွန်တော်အသက်မိနေဖို့မဟုတ်ဘူးမိလို့လည်းမရဘူးစီးစိမ်ကပြင်ကျွန်တော်ရဲ့အသက်အတွက်မရွေးနှုတ်နိုင်ဘူးစီးစိမ်ကကျွန်တော်တို့ကိုတကယ်တမ်းတော့မကုစားပေးနိုင်ဘူးဒါကြောင့်သခင်ယေရှုခရစ်တော်ကပြောတယ်စီးစိမ်ရှိတော်လဲစီးစိမ်နဲ့အသက်မတည်ဘူးမိန့်တော်မူပြီးထာဝရဖယားရှိလူကိုဖန်ဆင်းပိုင်ပါတဲ့ဖယားဖြစ်ရှိကိုကြိုးစားမှကိုရမယ်ဆိုလို့ရှိရင်မကြိုးစားနိုင်မရဘူးဖြစ်သွားလိမ့်မယ်ကျွန်တော်မကြိုးစားနိုင်တဲ့အချိန်မှာပဲလေရဖို့ဖယားလုပ်ပြီးတယ်ဖယားနာမှာဘုန်းကြီးပါစေကိုခွန်အားအဖြစ်မရဘူးအရာရာမဖြစ်နိုင်ဘူးဒီနေ့လောကကြီးကသင်ပေးနေပြီသင်ခန်းစာတွေယူနိုင်ဖို့ဖျက်ရှင်ကောင်းချီးပေးပါစေသင်ပါကြီးပဲဖြစ်နေပါစေအကန့်တစ်ခုပေါင်းတစ်ခုကြည့်ပဲသွားလို့ရတယ်အဲ့ဒါကြော်လို့မရလက်မြောက်လိုက်ရတယ်အရှုံးပေးလိုက်ရတယ်ဘာမှမတတ်နိုင်တော့ဘူးကွာဆိုပြီးဖြစ်သွားရကြတယ်တကယ်တော့လောကအရာကအကန့်အသတ်တစ်ခုထဲမှာပဲသွားနေတာဒါကြောင့်လောကအရာနဲ့ပတ်သက်ရင်ကျမ်းစာကလောဘလုံကျူးမနေနဲ့တကယ်အရေးကြုံရင်အစင်မပြေဘူးလို့ပြောနေတာဖြစ်တယ်ဒါကြောင့်အရေးကြီးဆုံးကဖယားသခင်ပဲအာမင်ကိုရရှင်ကိုပဲကိုးစားရမယ်ကိုရရှင်ကိုပဲကျွန်တော်တို့ရှာဖွေရမယ်ဖယားသခင်နဲ့ကျွန်တော်တို့ထိတွေ့ပါကိုယ်တိုင်စွတောင်းကြည့်ပါဘယ်ဘာသာဝင်ပဲဖြစ်ဖြစ်ဘယ်လူမျိုးဖြစ်ဖြစ်စွတောင်းကြည့်ပါအဖဖယားသခင်ရှိအသက်ရှင်တဲ့ဖယားရှိသူ့ကြောင့်အရာရာဖြစ်တည်တယ်သူ့ကြောင့်အရာရာဖြစ်လာတယ်သင်နဲ့ကျွန်တော်ပြင်သူ့ရဲ့ဖန်ဆင်းခြင်းလက်ရာဖြစ်တယ်ဒါကြောင့်လောဘလူကျူးခြင်းကိုဖယ်လိုက်ပါစီးစိမ်ရှိတော့လေစီးစိမ်နဲ့အသက်မတည်ဘူးခရစ်တော်ကိုယ်တိုင်ပုံဥပမာလေးတစ်ခုပေးတယ်ပေါ့နော်ရှင်လုကာအခန်းကြီး7အငယ်16ကနေ20မှာကြောကြည့်တဲ့အခါမှာတတိတယောက်ရှိတယ်မြေကအရန်ကောင်းတယ်မြေအရန်ကောင်းတဲ့အတွက်ကြောင့်မို့အသီးအနှံတွေလည်းတအားဖြစ်တယ်အသီးအနှံတွေအရန်ဖြစ်တော့အရန်တူပွားထားစရာနေရာမရှိအောင်ဖြစ်တယ်အဲ့ဒါနဲ့သူဒီတူလောင်တဲ့အခန်းကြီးချက်ထွင်းပြီးတော့မှအကုန်ဖြစ်တယ်
ကုန်လုပ်ထားမယ်ငါမြေကောင်းတဲ့နေရာကနေထွက်လာတဲ့အရာတွေအားလုံးအကောင်းဆုံးငါလွတ်ဆောင်မယ်ဆိုပြီးတော့မှပြင်ဆင်လိုက်ပြီးတဲ့အခါမှာအဲ့ငါအပြီးနဲ့တိုးပွားသမျှအရာအားလုံးကုန်ဖြည့်ထားမယ်ဘာမှပူစရာမလိုတော့အကုန်လုံးပြည့်ပြည့်ဆုံးနေသွားပြီကဲငါဝိညာဉ်မပြောတော့အစ်စေပဲဒီနဲ့ပေါ်ကျွေးစိုက်သမျှဖြစ်တယ်လုံးသမျှအောင်မြင်တယ်အားလုံးစီတုံအောင်ထားတယ်တသက်မကဘူးစက်သက်စားလို့မကုန်နိုင်ဘူးဖြစ်တင်းထားပြီးပြီငါဝိညာဉ်ဘာမှမစိုးရိမ်နဲ့အစ်စေပဲလို့ပြောတဲ့အချိန်မှာဘုရားရှင်ကပြောလဲဆိုတော့ကနေ့ညမှာမင်းရဲ့ဝိညာဉ်ကိုငါရုပ်သိမ်းမယ်အကုန်ရှာဖွေထားတယ်အကုန်ဖြစ်စည်းထားတယ်ဒါပေမဲ့မင်းရဲ့ဝိညာဉ်ကိုကနေ့ညငါရုပ်သိမ်းမယ်ဆိုတဲ့အခါဒုက္ခရောက်ရတယ်သူလောက်ထားတဲ့အရာတွေကသူ့ရဲ့အသက်ကိုမရွေးနှုတ်နိုင်ဘူးသူလောက်ထားတဲ့အရာတွေကသူ့ရဲ့အသက်အတွက်အကာအကွယ်မဖြစ်ဘူးသူထင်တာကတော့တသက်စားမကုန်ဘူးဆယ်သက်စားမကုန်ဘူးအပြည့်ရှိပြီဟေ့ဆိုတဲ့အချိန်မှာမင်းဝိညာဉ်ကိုငါယုံသိမ့်မယ်ဆိုတော့အဲ့ဒီအသက်အတွက်တော့စုဆောင်းထားတဲ့အရာဖြစ်တင်းထားတဲ့အရာဘာတစ်ခုမှလာမရွေးနှုတ်နိုင်လာမကဲတင်နိုင်ဒါကြောင့်မို့လောကအရာလူတိုင်းအတွက်လိုပါတယ်လောကစီစဉ်ချမ်းသာအားလုံးအတွက်လိုအပ်ပါတယ်သူကိုနေနိုင်စားနိုင်တောင်းနိုင်နာကောင်းပါလေသို့တော်လည်းတမန်ကျမ်းစာကပြောနေတာကတော့အဲ့ဒီအရာတွေထက်အရေးကြီးတဲ့အရာရှိတယ်အဲ့ဒီအရာတွေထဲမှာပဲစိတ်နဲ့လောဘလွန်ကျူးအချိန်ကုန်ခံထားရင်တကယ်အရေးကြုံလာရင်တော့အဲ့ဒီအရာတွေကအသက်အတွက်အာမမခံဘူးအသက်အတွက်အာမခံတဲ့အဖဖယားဖြစ်ရှိတယ်ဒါကြောင့်ကျွန်တော်ရဲ့စိတ်ဝိညာဉ်အတွက်အာမခံချက်ကိုယေရှုခရစ်တော်အဖင်ရယူတော်သူတွေဖြစ်ဖို့ဘုရားကောင်းချီးပေးပါစေကိုလုံးရင်ကိုဖြစ်တယ်ဆိုတဲ့သူတွေအတွက်ဘုကာလကြီးကမဖြစ်ဘူးလို့ပြောနေပြီကိုကြိုးစားရင်ကြိုးစားတော့ရတယ်ဆိုပြီးတော့မှဒုက္ခပြီးတော့မှညင်းနေတဲ့သူတွေဒီနေ့လူလောကကြီးကပြောနေပြီကြိုးစားတိုင်းလည်းမရဘူးရှိတိုင်းလည်းမရဘူးကြိုးစားတိုင်းလည်းမရဘူးဒါကြောင့်ဖယားသခင်သားလေးနံပါတ်1ကျွန်တော်ရဲ့အသက်အတွက်အာမခံချက်ကျွန်တော်ကြိုးစားလို့မရဘူးကျွန်တော်စီစဉ်ဥစ္စာကကျွန်တော်အသက်ချမ်းသာတော့မရွေးနှုတ်နိုင်ဘူးတမန်တော်အတွက်အာမခံချက်မပေးနိုင်တမန်တော်ရဲ့အာမခံချက်ဒီယေရှုခရစ်တော်အဖဖယားသခင်တပါးကြီးသာဖြစ်တဲ့အတွက်လောကအရာတွေထက်အဖဖယားသခင်ကိုဦးစားပေးနိုင်တော့သူများဖြစ်ရအောင်တိမောသေဩဝါဒစာပထမစာဒီမှာနိုင်ငံကြည့်ရတစ်တိအခန်းကြီး6နိုင်ငံ6ကနေပြီးတော့မှရှေ့မှာနော်ရောက်ရသောစိတ်ပါလေဖယားဝတ်၌ဝိညာဉ်ချင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏အကြောင်းမူကားငါတို့သည်ဤလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလျင်လဲအဘယ်အရာကိုမျှယူ၍မသွားနိုင်ဘူးထင်ရှားလျက်ရှိသို့ဖြစ်၍စားရန်ဝတ်ရန်ရှိသည်များနှင့်ရောက်ရဲလျက်နေကြကုန်အံ့ရောက်ရဲတင့်တိမ်တတ်ဖို့ကျမ်းစာကပြောတယ်နေလူလောကကြီးကလည်းရောက်ရဲတင့်တိမ်တတ်ဖို့သုံးသပ်နေတယ်ရောက်ရဲတို့စိတ်ရှိမယ်ဆိုကျွန်တော်ရဲ့စိတ်အရာကြီးကြီးလောဘလူကျူးခြင်းကိုအဆုံးသတ်ပါရောက်ရဲတဲ့စိတ်ဖျားပေးတဲ့အရာတွေကျေးဇူးတင်ပါဖျားကျွေးတဲ့အရာတွေကျေးဇူးတင်ပါရောက်ရဲတို့စိတ်ပါရင်ဖယားဝတ်၌ဝိလျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏ဖယားဝတ်မှာဝိလျော်နေခြင်းကကျွန်တော်တို့ရဲ့အကျိုးကျွန်တော်ရဲ့စီးပွားပဲဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုတဲ့အခါမှာဖယားနဲ့ထိတွေ့သောသူရဲ့အသက်တာကဘယ်တော့မှအကျိုးမရောက်ရဘူးဖယားနဲ့ထိတွေ့နေတဲ့သူရဲ့တယောက်ရဲ့အသက်တာကမငတ်မကွာရဘူးဘုရားနာမဘုန်းကြီးပါစေသူ
သူကြည့်ရှိတယ်သူစောင့်ရှောက်တယ်သူကျွေးမွေးတယ်သူလမ်းပြတယ်သူပို့ဆောင်ဒါကြောင့်မလို့ရောက်ရဲတဲ့စိတ်ရှိတာလောဘလိုချူပြီးနိုင်ငံရှာဖွေထားရင်လေကိုယ့်အတွက်တကယ်အရေးကြောင်းမှဒီအရာတွေကကိုယ့်အသက်အတွက်ဘာမှအာမခံချက်မပေးဘူးဆိုတာကျွန်တော်နားလည်ရပါတယ်ဒါကြောင့်ကျမ်းစာကကျွန်တော်တို့ကိုနားလည်အောင်ဘယ်လိုပြောလဲဆိုတော့ငါတို့ဒီလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားရင်လည်းအဘယ်အရာကိုမျှယူ၍မသွားနိုင်ထင်ရှားလျက်ရှိ၏ဟုတ်ပါလေကျွန်တော်လာတော့ဘာပါလဲအင်ဂျင်လေးတစ်ထည်လည်းမပေါဘောင်းမီလေးတစ်ထည်လည်းမပေါဘူးဘာမှမပေါဘူးအပြင်ရောက်တော့မှအင်ဂျင်လေးဘောင်းမီလေးနော်မိဘတွေကစင်ပေးကိုစင်ပေးဒီစင်ပေးအဲ့ဒါလေးပဲရှိတာမွေးလာတော့ကဘာမှပါမလားအဲ့ဒါတော့အားလုံးသိတယ်ထွက်သွားရင်လည်းအပေရမြတ်ယူမသွားနိုင်ဟုတ်ပါလားအင်းလုံးကမှလူကတည်လို့ရှိရင်ပေါ့နော်အခေါင်းလေးပါလေးနဲ့တည်တည်ချာချာပြင်ဆင်ပြီးတော့မှလိုက်ပါပို့ဆောင်ဖျားဝူပြုတချင်းလေးစုငိုစရာရှိတာငိုလှုပ်လို့ရတယ်အခုတည်တဲ့အခါတော်များများလိုက်ပါပို့လို့တော့မရတည်သွားပြီပြီးသွားပြီတရင်မရအခေါင်းကြီးတော့မပါရှာဘူးသူရှိတဲ့ဆောင်းလေးဖြာလေးနဲ့ပတ်ပြလိုက်တယ်ပလတ်စတစ်နဲ့ခါနဲ့ထုတ်ပြီးတော့ချီပြလိုက်တယ်မျက်နှာလည်းမမြင်ရဘူးအခေါင်းတော့မဟုတ်တော့ဘူးကတ်ကလေးနဲ့ပဲyou know ဆိုကားတစ်စီးမှာတိမ်တော်မှတယောက်ချောင်းချီချီစီရတာပေါ့သူတည်တာတော့အများကြီးထပ်ပြီးတော့မှပို့ရတယ်ကာလတစ်ခုကျွန်တော်တို့ရင်ဆိုင်ရတယ်တွေ့ကြုံရဖြတ်တန်းရတည်သွားတဲ့အချိန်မှာချမ်းသာတဲ့သူတွေလည်းအများကြီးပဲစီးပွားရေးသမားတွေလည်းအများကြီးပဲဓမ္မဆရာတွေလည်းအများကြီးပဲတကယ်တည်သွားတဲ့အခါမှာချမ်းသာတဲ့သူဆင်းရဲတဲ့သူခွဲလို့တော့မရဘူးပလတ်စတစ်ပဲရမယ်ချမ်းသာတဲ့သူလည်းပလတ်စတစ်နဲ့ပဲချီပြီးပို့လိုက်တာဆင်းရဲတဲ့သူလည်းဒီပလတ်စတစ်နဲ့ပဲချီပြီးပို့လိုက်တာဘယ်မှာလဲရှာဖွေထားတဲ့စီးစိမ်ဘယ်မှာလဲကျူးစားထားတဲ့ပညာကုံတွေဒရက်တွေအခွင့်အာဏာဒါကြောင့်အသက်ရှင်စဉ်ခါမှာမာနတွေမကြည့်ဘူးလေဖျားရှင်ကောင်းချီးပေးပါစေတည်သွားတော့ဘာမှမဟုတ်ဘူးလုံးဝလူဟာအချင်းကြီးတဲ့ခန္ဓာကြီးကအဲ့လိုဖြစ်သွားရဒါကြောင့်ကျွန်တော်တို့အရေးကြီးဆုံးကကျွန်တော်ထင်မှရှိတယ်အသက်ဝိညာဉ်အတွက်အာမခံချက်တာငွေကြီးအဖြစ်တိဆောက်လို့မရဘူးဂုဏ်စည်းစိမ်အဖြစ်တိဆောက်လို့မရဘူးအခွင့်အာဏာတွေနဲ့ကျွန်တော်တိဆောက်လို့မရဘူးလောဘဘလောက်ပဲကြီးနေပါစေတနေ့လောကကထွက်ရမယ်ဆိုတာမမေ့ပါဘူးသေရလူဆိုတာမွေးလာတဲ့ကသေဖို့ပဲကဘာဥစ္စာတွေကမွေးလာတဲ့သူအားလုံးသေကြဒါမှချွေးချက်အနေနဲ့အိမ်တော်လို့ရှိတယ်အိမ်လျာလို့ရှိတယ်အရှင်လန်းလာတက်သွားတာသို့တော်လူဆိုတဲ့သေမျိုးဟာတောက်လျှောက်သေနေရတာဒါကြောင့်အရေးအကြီးဆုံးအရာကိုဦးစားပေးပါတမလုံးအတွက်ကျွန်ရဲ့ဝိညာဉ်အာမခံချက်အတွက်ဦးစားပေးပါကိုယ့်ရဲ့အသက်ကိုမရွေးနှုတ်နိုင်တဲ့လောကအရာတွေထဲမှာလောဘလွန်ကျူးပြီးတော့မှအချိန်ကုန်မဲ့အစားရောက်ရဲတဲ့စိတ်ကလေးနဲ့ရောက်ရဲတင့်တယ်တဲ့စိတ်ကလေးနဲ့ဖယားဝမှာမွေးလျော်တဲ့အချိန်တိုင်းမြောက်များစွာကျွန်ရဲ့အသက်တာတည်တည်မှာပြင်ဆင်ထားနိုင်ပါစေကျွန်တော်တို့ဘက်တော့မှကျွန်တော်ကြည့်တဲ့အခါပေါ့နော်မရောက်ရဲနိုင်တဲ့သူတွေမြောက်များစွာရှိဒီအရာတွေကဘောအတ္တတာကိုမလပါစေပို့ပြီးတော့မှရုပ်ဆိုးစေတယ်အကြီးတန်းစေဒါကြောင့်တွေ့ကြုံရတဲ့အချင်းရာတွေမှာကျွန်တော်သင်ခန်းစာပြရအောင်ဖိလိပ္ပိထဲမှာကျွန်တော်အနေနဲ့ကြည့်ရအောင်ဖိလိပ္ပိအ
အခန်းကြီး၄အငယ်7အကြောင်းမူကားငါသည်တွေ့ကြုံသမျှသောအချင်းအရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါသင်မိ၏အဲ့ဒါမှလို့ကြည့်ရှင်ဘောလို့ပြောတယ်ငါဒီတွေ့ကြုံသမျှသောအချင်းအရာတို့၌သူရင်ဆိုင်ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေအားလုံးနဲ့မှသူသင်ခန်းစာတစ်ခုရခဲ့အဲ့ဒီသင်ခန်းစာကဘာလဲဆိုတော့ရောင်ရဲသောစိတ်ရှိအံ့သောငါသင်မိပြီဒီလောကကြီးကျွန်တော်တို့သင်ပေးနေဓမ္မတော်ကြီးရှင်ဘောလူကိုလည်းသင်ပေးလိုက်ဘာသင်ပေးလိုက်ရောင်ရဲသောစိတ်ရှိဖို့သင်ပေးလိုက်မနီးတွားပါနဲ့ကျေးဇူးတော်ရည်တွက်ရအောင်ဟာလေလုယာခက်ခဲတဲ့မှာကျေးဇူးတော်များစွာရှိတယ်ရည်တွက်ပါတွေ့ပါမြင်ပါခံစားရအောင်ဘုရားရှင်ကောင်းမြတ်လုံးပါဘုရားနာမဘုန်းကြီးပါစေတမန်တော်ကြီးရှင်ဘောလူကတော့အရရမှာသူသင်ကြားခံယူခဲ့ပြီဖြစ်တယ်တွေ့ကြုံသမျှအရာတွေထဲမှာရောင်ရဲတဲ့စိတ်ရှိဖို့သင်မိပြီကျွန်တော်တို့ပေါ့အခုလက်ရှိကာလမှာတွေ့ကြုံရတဲ့အရာတွေထဲမှာအဲ့ဒီအရာတွေကကျွန်တော်တို့ကိုဘာသင်ပေးလိုက်ပါသလဲသင်ပေးနေတယ်နော်လောကကြီးကသင်ပေးနေတယ်ကြားနေရတဲ့သတင်းတွေမြင်နေရတဲ့အရာတွေကိုယ်တိုင်ရင်ဆိုင်ရတဲ့အရာတွေကအလကားမဟုတ်ဘူးကျွန်တော်တို့ကိုသင်ပေးနေတာသင်မိရလားသင်မိရလားရှင်ဘောလူကတော့သူ့ကိုသင်ပေးလိုက်တယ်သူဘာရပါလဲအရရမှာအရာရာကသူ့ကိုဘာသင်ပေးလိုက်လဲရောက်ရဲတဲ့စိတ်ရှိအချင်းကြီးအရရတဲ့ဒီနေ့ကျွန်တော်တို့အားလုံးအတွက်လဲသင်ပေးလိုက်တဲ့လောကဓာတ်ကြီးရဲ့သင်ခန်းစာတွေကသင်ခန်းစာယူရအောင်ရောက်ရဲတဲ့စိတ်ကလူသားတိုင်းအတွက်လိုအပ်တယ်အဲ့ဒီစိတ်မရှိရင်မရဘူးထမဲရ16ထဲမှာဣသရေလလူမျိုးတွေအေဂုတ်ထုပြည်ကနေခေါ်လာလမ်းရောက်တော့ငါတို့ကအေဂုတ်ထုပြည်မှာဆိုအမေသားကိုဥနာမနေပြီးအဝစားရအဲ့မှာပြင်လိုက်ပြီးတော့အခုတော်ရဲလာပြီးပါလွမ်းနေလဲဆိုအမေသားစားချင်ဖယားခေါ်သွားတဲ့လမ်းမှာဖယားတာဝန်ယူတယ်အာမင်ရောင်ရဲတဲ့စိတ်မရှိဘူးအမေသားစားချင်ဘုရားလုံးနေလှုပ်ပြီးတော့မှတစ်ခါလဲကိုကျွေးပြစ်တာအာပါတရားမစားနိုင်ဘူးဘုရားမတတ်နိုင်တာမဟုတ်ဘူးဘုရားတတ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ဘုရားဘုရားရှင်ကဘာသင်ခန်းစာယူစီခြင်းတယ်လဲဆိုတော့ရောင်ရဲတဲ့စိတ်ရှိပါသူ့အချိန်နဲ့သူဘုရားကလုပ်ပေးမှာပဲဘုရားနာမဘုန်းကြီးပါစေလောဘလုံကျူးစရာမလိုဘုရားကသူ့အချိန်နဲ့သူပြင်ဆင်ပေးလိမ့်မယ်ဖယားဝတ်နဲ့ဝိလျော်ခြင်းကကျွန်တော်တို့အတွက်အကျိုးနဲ့ကြီးစွာသောစီးပွားလို့ကျမ်းစာကပြောတဲ့အတွက်တခင်ဖယားဝတ်နဲ့ဝိလျော်ပြီးဒီကာလဘဝအတ္တကိုတိဆောက်ရဲတဲ့ယုံကြည်ခြင်းရှိဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဘုရားရှိခိုးနေဘသူကျွေးမှလဲလို့မစင်စားနဲ့အေလိယကိုကျွေးတဲ့ဘုရားဟာလေလုယာအောဝေယပြင်ဆင်ပေးတဲ့ဘုရားအမေသားစားချင်ရတယ်တောင်းစရာမလိုဘူးဘုရားကကျွေးတယ်ဘုရားနာမဘုန်းကြီးပါစေဒါကြောင့်ဣသရေလလူမျိုးကိုကျွန်တော်ညှိတွားဖို့မဟုတ်ဘုရားစိတ်ခရကိုသာခရီးနေကြဘုရားကသူ့အချိန်နဲ့သူတောင်းရင်လုပ်ပြီးမှအမှန်တကယ်ဖြစ်တယ်တောနေရာ27မှာမန္တမုံဆိုတာအရန်ကောင်းတဲ့ဘုရားပြင်ဆင်ပေးလိုက်တဲ့အရာတန်ရှင်းပြီးတော့မှဘာမှကိုကကြိုးစားစရာမလိုပဲဘုရားကချကျွေးပြီးတဲ့မုံဖြစ်တယ်ဣသရေလလူတွေကဘာပြောလဲတနေ့တနေ့ဓာကြီးပဲစားနေရတယ်ညီးကြွားတယ်တနေ့လာတယ်ဓာပဲတနေ့လာတယ်ဓာပဲလာရောင်ရဲတစ်တိမ်နဲ့စိတ်မရှိခုကျွန်တော်တို့ဒီကာလကြီးမှာလည်းတခါလေဟောတာနေကြားရအောင်နော်ချက်ဥပဲလား
နေ့ချက်ဘူးနေ့လယ်ချက်ဘူးညချက်ဘူးဆိုတော့နော်လူကတစ်ခါလေညီးတွားเสียလို့ဖြစ်လာတယ်ဒါပေမဲ့မညီးတွားပြီးကိုဖျားရှင်ကောင်းချီးပေးပါစေဖျားဖြစ်စေတဲ့အရာတွေကအယံကောင်းဣသရေလလူတွေတို့ဝတ်စားမဖြစ်စေသူတို့ရဲ့ဖဏမပြည့်စည်နှစ်ပေါင်းများစွာကျွန်တော်တို့တနည်းကိုဖဏပနေရစီးတယ်ဝတ်စားတွေဘယ်နှခါကျွန်တော်တို့ပြင်ဆင်မှု change လုပ်တယ်ဣသရေလလူတွေမလို့ပါဖယားကဘယ်လိုလုပ်ပြီလဲဆိုဖဏမပြည့်ရကျန်တဲ့ခရီးလျှောက်တယ်ဖဏမပြည့်ရဝတ်စားတွေမပြည့်စည်သွားဖယားကောင်းကြီးရှိအဲ့ဒီခေတ်မလို့ဒီခေတ်ဆိုကိုရောတနေ့နေ့ဒီဖဏပဲစီးရတာဆိုတော့ဖဏအတက်များတောင်းမှုနေတာအင်ဂျင်ကလည်းမော်ဒယ်လေးညစ်ပေးပါအောင်လို့များဖယားကိုပြောမိမလားဖယားခင်ကခိုင်ခန့်ခြင်းနဲ့ပို့ပေးနေတာမပြည့်စည်ခြင်းနဲ့မှပို့ပေးနေတဲ့အရာကိုယေရှုတော်ချီးမွမ်းနိုင်ပါစေဟာလေလုယာရောင်ရဲသောစိတ်ပါရင်ဖယားမနဲ့ဝိလျော်ခြင်းကကျွန်တော်တို့အတွက်အံ့ဩဖွယ်ရာကောင်းချီးမင်္ဂလာတစ်ခုဖြစ်ပါတယ်နှစ်ကိုတဲ့မှာနောက်ဆုံးကျမ်းစာလေးတစ်ပတ်ကျွန်တော်ဖတ်ပြီးအားပေးခြင်းနှစ်ကိုခန်းကြီး6အငယ်30ဝမ်းနေသောသူကဲ့သို့ဖြစ်တော်လေအစင်ဝမ်းမြောက်တော်သူစင်ရသောသူကဲ့သို့ဖြစ်တော်လေလူအများကိုယက်တက်စေတော်သူဥစ္စာတစုံတစ်ခုကိုမျှမပိုင်သောသူကဲ့သို့ဖြစ်တော်လေအလုံးစုံကိုပိုင်သောသူဖြစ်တဲ့ဖြစ်၎င်းဖယားခင်ခန့်ထားတော်မူသောဓမ္မဆရာမှန်ကြောင်းကိုဖယားရ၌ထင်ရှားစွာပြချ၏မတော်ဓမ္မဆရာအကြောင်းပြောတော့ပေါ့နော်ကျွန်တော်သင်ခန်းစာယူရအောင်ခွန်အားယူရအောင်လူပဲ1 minute တက်တယ်1 minute တက်တယ်ဘယ်သူပဲဖြစ်ဖြစ်ညရင်ချက်တဲ့လူသားတို့တို့လည်းကျမ်းစာက1 minute လို့သူကဲသူဖြစ်တော်လေ1 minute ရတဲ့အခြေအနေရင်ဆိုင်ရပြီပဲအစင်ဝမ်းမြောက်တော့အဲ့ဒါဖယားအဖြစ်ပဲရမယ်ဟာလေလုယာဂုဏ်စည်းစိမ်နဲ့မရအဲ့ဒီကြော်တော်က1 minute လို့သူကဲသူဖြစ်ပြီပဲဝမ်းမြောက်ကဲသူတော်သူကဲသူဖြစ်ဖို့ဝိညာဉ်တော်ဘုရားကပြုမိတယ်စင်ရဲတော်သူကဲသူဖြစ်တော်လေလူများကိုရတတ်စေတော်စင်ရဲပါဆိုတဲ့ချင်းလူအများကိုရတတ်တယ်လူများရဲ့မေတ္တာကိုရတယ်လူများကိုကယ်တင်ခြင်းအတွက်သက်သေခံတယ်ကိုတရားထဲမှာမိတ်ဆွေပေါင်းသိနေနဲ့ယက်တီရဖို့ပဲဘုရားသခင်ပေးတယ်ဒီမှာနောက်တစ်ချက်ကဥစ္စာတစုံတစ်ခုမျှမပိုင်သောသူကဲ့သို့ဖြစ်တော်လေလောကဥစ္စာစီးစိမ်ဘာမျှမရှိသောသူကဲ့သို့ဖြစ်တယ်လောကအရာမရှိဒါပေမဲ့အလုံးစုံကိုပိုင်သောသူဖြစ်တဲ့ဖြစ်၎င်းဟာလေလုယာလောကအရာဘာမှမရှိပေမဲ့အလုံးစုံကိုပိုင်သောသူကဲ့သို့ဘဝတတာမှာယက်တည်တယ်ကာမဝယ်နိုင်လို့ကာမစီရဘူးဆိုလည်းမရှိပါဘူးကိုယ်ပိုင်ကားမရှိလို့ကားမစီရဘူးဆိုလည်းမရှိပါဘူးတက်ဆီစီလည်းရလိုင်းကားစီလည်းရကားစီရပါတယ်ကားပဲတူတူပဲကြောင့်မြန်မာနိုင်ငံမှာဘလောက်ပဲပတ်စံရှိရှိကိုယ်ပိုင်ယထာဆိုတာဘယ်သူမှမရှိပါဘူးနိုင်ငံတော်ကဆိုပြီးတယ်ယထာပဲရှိတယ်ကိုယ်ပိုင်ယထာမရှိဖြစ်ပဲယထာစီရတယ်အဲယထာကြီးဝယ်ရမယ်ဆိုမလဲပေးရမယ်ဒါမဲ့လက်မှတ်ပဲဝယ်ရတယ်ယထာစီလို့ရတယ်ကိုယ်ပိုင်လေးမြဲမဝယ်စီနိုင်ပါဘူးဒါပေမဲ့လင်ရလက်မှတ်တွေဝယ်တဲ့အခါလင်မြဲစီလို့ရတယ်ဘာမှမရှိပေမဲ့ရှိတော်သူကဲ့သို့ဖြစ်တယ်ချီးမွမ်းနိုင်ပါစေဟာလေလုယာချီးမွမ်းနိုင်ပါစေတော်ဝေးရတယ်စားရတယ်အားလုံးဖယားယေရှုတော်
တက်ကြောင့်ဖြစ်ပါတယ်ဒါကြောင့်မလို့လောဘလူကျူးစိတ်တဲ့အရာကကျွန်တော်ရလိုက်ရမှာဖြစ်တယ်ဘုရားရှိခိုးတဲ့ပထနာတော်မှာဆူတောင်းစီတဲ့အရာအသက်မွေးလောက်သောအစာကိုကျွန်တော်တို့အားယနေ့ပေးသနာတော်မှာအသက်မွေးလောက်တဲ့အစာဒါကြောင့်လူလောကထဲမှာဒီနေ့ကျွန်တော်အားပေးချင်တာကဘာလဲဆိုတဲ့အခါဒီခေတ်ကာလကြီးကကျွန်တော်တို့ကိုသင်ပေးလိုက်တဲ့သင်ခန်းစာလည်းဟုတ်ပါတယ်ဒီနေ့နှုတ်ကပတ်တော်ကဘုရားရှင်ပြောနေတဲ့အရာလည်းဟုတ်ပါတယ်သင်ခန်းစာရှင်ဘောလူကတော့သင်မိတယ်ရောက်ရဲသောစိတ်အဲ့ဒါဒီကြောင့်တဲ့စကားကရောက်ရဲတဲ့စိတ်အဲ့ဒီစိတ်မမွေးတတ်အဲ့ဒီစိတ်မရှိပင်မန်းနွမ်းနေညီးတွားဖယားခင်နဲ့တကယ်ထိတွေ့တဲ့သူရဲ့အသက်တာဘာမှမရှိခဲ့ရင်တော့အားလုံးရှိတဲ့ကဲ့သို့ခံစားရတယ်ဟာလေလုယာကျင့်နိုင်ရတဲ့အသက်တာဖြစ်တယ်ဝမ်းမြောက်ရတဲ့အသက်တာဖြစ်တယ်ဆိုရင်ချင်းကင်းတဲ့အသက်တာပူပန်ချင်းကင်းတဲ့အသက်တာတောင်းယူရဲ့ဖယားသခင်နဲ့လုံးဝကျွန်ရဲ့အသက်တာကိုမြုပ်နေထားနိုင်လို့ဖြစ်တယ်စီးစိမ်ရှိတော်လေစီးစိမ်နိုင်အသက်မတည်ကျွန်ရဲ့အသက်အတွက်ရှာဖွေထားတဲ့အရာနဲ့မရဘူးကျော်လွန်လာခဲ့တဲ့နေ့ရက်တွေကသင်ပေးခဲ့ပြီးဖြစ်တယ်။ဒီနေ့နှုတ်ကပတ်တော်ကလည်းပြောနေတာဖြစ်တယ်။ကိုရောအဖြစ်ပဲရမယ်။ဟာလေလုယာ။ကိုရောအဖြစ်ပဲ။ကိုရောမှတပါးတခြားမရှိဘူး။တခြင်းနဲ့တော့အတူတူဆိုရင်လည်းကျွန်တော်စက္ကပ်ဖို့ပြင်ဆင်ရမှာ။ကိုရောမှတပါးမရှိဆိုတဲ့တခြင်းလေးဒီဆိုရအောင်။
ဒါကြောင့်လူလောကကြီးမှာတကယ်တော့ကျွန်တော်တို့ရဲ့အသက်တွေဘယ်အရာကမှအာမခံချက်မပေးနိုင်ဘူးဘယ်အရာကမှလည်းမရွေးနှုတ်နိုင်ပါဒါကြောင့်ကျွန်တော်ရဲ့အသက်ဒီစီးစိမ်နဲ့မတည်တာအမှန်တမ်းသိချပါလေသုံးသင်ပေးတဲ့ကိုရိုနာမှာအာရုံပုံချပါစေအာမင်အာမင်ရဲ့အသက်ဒီကိုရိုနာတာဖြစ်ပါလေရွေးနှုတ်ပိုင်သောအရှင်ကဲတင်ပိုင်သောအရှင်အသက်ရဲ့အာမခံချက်ပေးတော်မူသောအရှင်ကိုရိုနာမှာဘုန်းကြီးရဲ့မင်္ဂလာရှိပါစေယခုဘဝအတွက်တော်၎င်းတမလွန်ဘဝအတွက်တော်၎င်းအသက်ရဲ့အာမခံချက်ပေးတဲ့ဘုရားငါ့ကိုယုံကြည်သောသူဟာသေလွန်တော်လည်းရှင်နေတယ်ဘုရားကိုယုံကြည်တဲ့သူဟာပျက်စီးခြင်းကိုမရောက်ရဘူးငရဲမပေါ်ဘဲထာဝရကောင်းကင်ဘုံရောက်ဘူးကိုရရှိကိုရိုတိုင်းအသက်အာမခံချက်ပေးထားတဲ့အရာကလွှဲရင်ကျွန်တော်တို့မှာကူးစားစရာမရှိဘူးဒီနေ့ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့လုံလဝရိယပြုမှုတွေကအကန့်အသတ်ပဲရှိတယ်ဆိုတာဒီနေ့လောကဓာတ်ကြီးကလည်းသင်ပေးရရှိပါတယ်ဖြစ်ရှင်တိုင်းမဖြစ်နိုင်ပါရခြင်းလည်းမရနိုင်ပါကိုရောပဲတတ်နိုင်ပါအဆုံးစွာသောကိုရောမတပါတခြားပါမြတ်မရှိအကန့်အသတ်မရှိတာမိများကိုကျေးဇူးပြုတဲ့ဘုရားကိုရောနာမှာဘုန်းကြီးပါစေနေသားမီအားလုံးတတ်တာဆက်ကပ်ပါလေအနံ့ပါလေလူလောကအရာတဲ့ကိုရောကိုပုံပြီးတော့မှဆွဲလန်းဖို့လောကအရာတဲ့ကိုရောကိုပုံပြီးတော့မှအမိတကယ်ဖြစ်ဖို့လူလောကရဲ့လောဘဘုကဝိညာဉ်ရေးရပိုင်းမှာတာမိများဆံရမသိဖို့ရောဝိညာဉ်တော်အပြည့်စတဲ့ကောင်းချီးပေးဖို့ဆောင်မဆာမကြမ်းမမာရရှိတဲ့သူများကိုဆုတောင်းပါလေဒဏ်ကြရနာညင်တကူကိုဆေလို့ရချမ်းပါစေဝမ်းနေချီကွဲနေကြသောသူများကိုဆုတောင်းပါလေနေတဲ့မူအားအင်းနဲ့ပြန်လဲထမတ်တဲ့ဘုရားဘုံတော်အတွက်ပြန်လဲအသုံးပြုတော်မူပါဗျာနေစီရဘေးကယောဂရဲ့ဘေးရေးချခြင်းဘေးဒုက္ခတွေအမျိုးမျိုးမြန်မာနိုင်ငံပေါဝင်နိုင်ငံတကာမှာဖြစ်ပျက်နေပါတယ်အာဖဂန်မှာဖြစ်နေပါတယ်ဘရောလက်တော်မှာအံ့တော်ပါတယ်ဘရောကြီးစုညီတဲ့ချင်းတွေကကဲတယ်မှာကြော်သွားဖို့အောင်မြင်ဖို့အားအင်းတွေကိုတော့ပေးသနာပါဘရောလက်တော်တွေမှာခတ်သိမ်းရစက္ကန့်တော့ခဏနည်းနည်းတော့ကြီးစုချင်ပါတယ်ဘာဝင်စက္ကန့်ကြတော့သူများအားလုံးအတွက်ကြီးစုချင်ပါတယ်ဘရောဘုံတော်နဲ့ဘရောနိုင်ငံတော်ကတာ၍အားပြုရပါမှုအကြောင်းအသစ်တော်ခွန်အားများလည်းဖြစ်စေမြဲကောင်းချီးပေးမဆာတနာတော်ပါလက်ဝဲထဲမှာအနစက္ကန့်ရဲ့ယေရှုခရစ်တော်ဘုရားနာမ၌အလုံးယူသည်စွာဆုတောင်းကြပါ၏ဘုရားအာမင် Thank you Jesus ဆိုရကိုရစတီဆိုရအောင်ဒီစမနိုရင်ကောင်းချီးပေးခြင်းအဖြစ်အစီအစဉ်လေးကိုကျွန်တော်ရုပ်သိမ်းသွားမှာဖြစ်ပါတယ် Thank you Jesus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 ဖြစ်တော်မူသောခမည်းတော်သားတော်သရှင်သောဝိညာဉ်တော်ချစ်ချင်းမြတ်တာကယ်တင်ခြင်းမိစ္ဆာဖွဲ့ယေရှုကျေးဇူးပေါင်းလို့ဒီနေ့ကိုယ်ရဲ့မြေမောက်တော်ထဲမှာတို့ဝိစက္ကအနန္တကြသောမိသားစုတည်တည်ပေါ်သို့၎င်းသက်ဆိုင်သောသူရောက်ရှိတိုင်းပေါ်သို့၎င်းယခုချိန်မှစသောကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါစေသောအာမင်အာမင်ဟာလေလုယာရောက်ရှိတဲ့ပုံမှာကြွယ်ဝတဲ့ကောင်းချီးမင်္ဂလာနဲ့အတူဝိညာဉ်ရပိုင်းမှာလည်းစတဲ့တကူပြုစုရဲ့ကောင်းချီးပေါင်းထလောက်ခံစားကြပါစေ။ God bless you